ฮาเลลูยาอะหยอดไทงโกพะยาชินทูกองจีฉาเปบาสินุกะปัตโตอะพิงคอนอายุบุเยชูคริสต์นามนายอาลุงโกคอเปบบาเดธรรมยะซวินทุติยะซองอคันจีตองอไปเง39งาดีเปดไตคันยะ่วยရှင်พะยิงผิดตอเลยะนี่อาเนออีซีโรยาตาผิดตออีตูดุฑีงาแทลุน่วยอาจีจาอีมะตยาตะพิงปิ่วดอตูกูมิมิอะเปนเนเลียวชาวระพะยาซับเปส တော်မူစီတည်းဟုမိမိခြုံတော့အာမိန်တော်မူဤနှုတ်ကပတ်တော်ဖြင့်အရောက်တိုင်းကိုဘုရားရှင်အထူးကောင်းကြီးချပေးပါစေ။ဒီချမ်းစာဖတ်တဲ့အခါမှာဒီစကလုံးကဒါဝိမင်းကြီးပြောခဲ့တော်ဆကလုံးဖြစ်ပါလေ။ဒီแท้မှာဘယ်လိုရေးသားလဲဆိုတော့ငါသည်ဘိသိက်ခံရ၍ရှင်ဘုရင်ဖြစ်တော်လဲယနေ့အာနယ်ဤပရမဥဆုံးစာကြောင်းမှာ봐တွေ့ရလဲဆိုတော့ကန့်သက်ချက်တစ်ခုရေးထားတယ်ယနေ့အာနယ်ဤ ငါဒီပိတ်သိချင်းခံရရွှေရှင်ပရင်ဖြစ်တော်လဲတဲ့အာနေဤလို့မပြောဘဲနဲ့ယနေ့လို့ကန့်တထားတယ်။ဒါကြောင့်ရှင်ပရင်ဒီတာဝိအနေနဲ့သူရဲ့စကားပြောဆိုခြင်းသူရဲ့အသေးအတာတွေစံစာတွေဖတ်တဲ့အခါမှာကျွန်တော်အမတန်မတ်ခွန်အားယူတဲ့အရာတွေများကြီးရှိတယ်။တနည်းနဲ့ပြောရမယ်ဆိုရင်သူဟာဝิญဉျင်းရည်နယ်ပေမှာအလုံးမြင်တတ်တော်သူဖြစ်တယ် လာကြောင့်သူဝင့်ခံမဲ့စကလုံးတောင်မှသူဘလို့ဝင့်ခံလဲအချင်းဒီတခုနဲ့ပတ်သက်ပြီးတော့ဝင့်ခံတယ်ဆိုတော့ကျွန်တော်တွေ့ရတယ်တကယ်တော့ဒီလိုဖြစ်မဲ့ဆိုငါပိတ်သိက်ခံရတော့သူဖြစ်တယ်ဖျားတာသမိဖြစ်တယ်ရှင်ဘယင်ဖြစ်ပေမဲ့ငါအလွန်အားနည်းတော့သူဘာလာလို့ဝင့်ခံလို့ရပေမဲ့သူကယနေ့လို့သတ်မှတ်ထားလိုက်တာဖြစ်တယ်ဆိုလိုတာကဘာလဲဆိုယနေ့အားနည်းပေမဲ့မနှက်ဖြန်အားကြီးတော့သူဖြစ်မယ်ဘုရားသခင်တာ၍အသုံးပြုတော့သူဖြစ်မယ်လို့ဝင့်ခံကြတာဖြစ်တယ် ဒီကျမ်းစာဆက်ဖတ်တဲ့အခါမှာဇေရုယာဆိုတာကယောဘနဲ့အဘိရှဲရုရဲ့ဖခင်သူတို့ရဲ့ညီကပါလေအသဟီလဖြစ်တယ်။အဲ့ဒီလူတွေရဲ့ဖခင်နာမည်နဲ့ပြောပြတယ်ဇေရုယာတအားချစ်တော့သူတို့ကအလွန်တင်းနေကြတော့အာကြီးကြပါလားပြောကျင်တာကတော့တခြား φαν ရှင်နဲ့ကြီးတဲ့အခါမှာဘယ်လိုပြောထားလဲဆိုတော့ဒီကျမ်းစာထဲမှာပထမပိုင်း၄ကိုအခန်းကြီး၄တက်တုတ်ရှိတဲ့အခါမှာဘာတွေ့ရလဲဆိုတော့ ဒီအချောင်းအရာတွေတွေ့ရတယ်တချို့တော့ version တွေမှာရှင်းပြထားတာကဘာလဲဆိုတော့ဒီလူတွေကငှတ်ထလွန်ွက်အာကြီးကြအီလို့ရေးထားပေမဲ့တချို့တော့နေရာမှာဒီလူတွေကိုကင်တွင်ရတာတော်တော်ခက်ပါလားဆိုပြီးတော့သူတော့ကင်တွင်ရခက်တဲ့အခြေအနေကိုဖော်ပြတာဖြစ်တယ်ဒါဖြစ်မြန်မာစာစာမှာတော့ငှတ်ထအလွန်အာကြီးကြတယ်အဲ့လိုရေးထားတယ် လားเจ้าจึงรู้อัตตตาแท้มาดีนี่จนเราเปล่าเจินดากดาวิเมนจีโลเวอเฉนี้ตะคุจนเรากายตวยโลไม่ยาเดอเฉนี้ดิฉิตะเดเนาะอเฉงคานี้ฉิตะเดดาใบเมดาวิเมนจีโลเวดิโลคันอยู่ตะปุอลุงาจนเรานี่เนปรมาอู้ซงเปล่าเจินดาบาเลซอยันนี้โลตะมะทาสิจินบาเรอาเมนณาเจ้ากายตวยโลยังไม่ยาเดอเฉนี้ก็อเมยนะบ่ฮู้บู ပြသနာကအမြဲတမ်းမဟုတ်ဘူးအခက်အခဲကအမြဲတမ်းမဟုတ်ဘူးဆုံးရှုံးခြင်းကအမြဲတမ်းမဟုတ်ဘူးနော်အညင်းပယ်ခမ်းရခြင်းကအမြဲတမ်းမဟုတ်ဘူးအာမင်ခဏตาပြစ်တယ်ဒီကိစ္စပြီးရင်ဘုရားသခင်ရဲ့ကြီးမားသောနမိတ်လက္ခဏာကချင်းတို့ရဲ့တတတာချမရဲ့တတတာတွေမှာလုံးဝတက်ရောက်လာမယ်လို့ယုံကြည်စေချင်ပါတယ်အာမင်ဒီအကြောင်းအရာလေးကိုပြန်လည်လာကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့ဒီအာပနာဆိုတဲ့ပုံကူတယောက်ရှိတယ်အဲ့ဒါကဘယ်သူရှော့လူဘယင်းမင်းကြီးရှော့လူရဲ့ စစ်သူအစဘုချုပ်မင်းရဲ့သားဖြစ်တယ်ရှောလူယောနသန်တို့သူတို့စစ်သားတွေကတိုက်ပွဲမှာကြာသွားတဲ့အခါမှာဒီဘုချုပ်မင်းရဲ့သားဖြစ်တဲ့အာဗနာကရှောလူရဲ့စစ်တပ်ကြီးနဲ့ပြိတပ်တွေကိုသူကဒိုင်းနိုင်ငံကိုဥဆောင်ရတာဖြစ်တယ်ဒါနဲ့တစ်နှစ်ပါဖြစ်လဲဆိုတော့သူကလည်းပဲရှာမွေလက ဒါဝိဒ်အတွက်ပရောဖက်ပြုထားတဲ့အရာတွေကြားခဲ့ပြီသားဖြစ်တယ်။ဒါဝိဒ်အဖင်ဣသီလတိုင်းနိုင်ငံကိုထူးထောင်မယ်၊ကောင်းကြီးပစ်စေးမယ်၊ရန်သူအမျိုးမျိုးကနေကွဲကါမယ်။ငှဲ့ရဲ့လူတွေကိုငှဲ့ချိမြောက်မယ်ဆိုတဲ့ပရောဖက်ပြုတဲ့စကားတွေသူကိုယ်တိုင်ယုံကြည်တဲ့အခါမှာသူဘာလုပ်လာတယ်လဲဆိုတော့တနေ့တော့အခါမှာဒီတိုင်းနိုင်ငံဒါမမုံသူ့ရဲ့လူတွေအားလုံးဥဆောင်ထားတဲ့တပ်ကြီးကိုဒါဝိဒ်လက်ထဲရောအပ်ဖို့အလို့ငှာသူကဒါဝိဒ်ကိုတန်တမန်စီလွှတ်လိုက်တာဖြစ်တယ်။ဒါဝိဒ်စီမှာတန်တမန်စီလွှတ်လိုက်တယ်။ အဲ <AT> ့ဒ <AT> ီအခ <AT> ျိန်မှာဒါဝိဒ်ကဘယ်မှာရှိလဲဆိုတော့ဟေဗျုန်မြုံမှာသူ့ရဲ့လူမျိုးတွေဖြစ်တဲ့ယူဒာတွေကိုဥဆောင်နေတဲ့အချိန်ဖြစ်တယ်။အဲ့ဒီအချိန်မှာဒါဝိဒ်ရဲ့ဥဆောင်တဲ့စစ်တူကြီးကအဲဒါတော့ဘယ်သူလဲဆိုတော့ယောဘနဲ့သူ့ညေကိုတွေဖြစ်တယ်။ယောဘနဲ့သူ့ညီအဘိရှေတို့ကရှေတန်းတနေရာမှာတွားနေတဲ့အချိန်မှာအဲ့ဒီခုနကနော်အာဘေအာပနာကရောက်လာပြီးတော့ဒါဝိဒ်နဲ့စကားပြောတယ် ထဲမှာလည်းစံစာထဲမှာတော့မပေါ်ပြပြမိမဲ့တနစ်တော့အခါမှာချင်တော်တီနိုလာပြီးတော့ဤဒီလာလူကြီးတွေနဲ့နိုင်ငံကောင်းဆောင်တွေအားလုံးခေါ်လာပြီးတော့ကုရောလက်ထဲရောအမယ်ကုရောဟာဖခင်ယခင်ပေါ်ပြထားတဲ့အတိုင်းဒီတိုင်းနိုင်ငံဦးဆောင်ရမယ်သူဖြစ်တယ်ဆိုပြီးတော့ပြောဆိုကြပြတဲ့နောက်ပိုင်းမှာတဲ့ဒါဝိမင်းကြီးကတဲ့အာပနာနဲ့သူ့အဖွဲအယောက်20ကိုပြန်ရင်ွယ်ဆောင်နဲ့ပြန်လွတ်လိုက်တယ်တဲ့အဲ့ဒီမချခင်လေးမှာပဲအဲ့ဒီဖြစ်ပြတ်မချဘူးဘယ်သူယောက်လာလဲဆိုတော့ယောဘယောက်လာတယ် အပြီရှေ့ရောက်လာတယ်တချို့စစ်သားတွေရှေ့တန်းသွ ओ, ားတဲ့သူတွေရောက်လာပြီးတော့ခုနကတရင်ကြလိုက်တဲ့အာပနာရောက်လာတယ်မဟုတ်ဘူးလားအရှင်မင်းကြီးလို့မိတဲ့ကောင်ဟုတ်ပါတယ်ဒီလူဒီမှာရောက်လာတယ်ဆိုတာကတရင်ကောင်းမဟုတ်ပါဘူးကျနော်ကအားထဲချက်ကိုကြည့်ပြီးတော့ကျနော်ကိုတိုက်ခိုက်ဖို့ပဲဖြစ်မှာပါတခြားောင်းဒီလူကတော့မကောင်းတော့ချင်ပဲချင်မှာပါဆိုပြီးတော့ရှင်ပရင်စီကံနေတိတ်တိတ်လေးထွက်သွားပြီးတော့အချံညာလည်းမတောင်းအခွင့်လည်းမတောင်းဘဲနဲ့အာပနာကူလိုက်ပြီးတော့စကားပြောတယ် ပြန်တော့ခါမှာစကားပြောရင်ပြောရင်နဲ့မာလောက်လိုက်လဲဆိုတော့သူကကွတ်မြက်လိုက်တယ်ဓာတ်နဲ့ထိုးလိုက်တယ်အဲ့ဒါနဲ့အာပနာတည်သွားတယ်အာပနာတည်တဲ့အချိန်ကိုရှင်ပရင်ဒါဝိကကြမ်းလိုက်တော့အမတန်မှဝန်းနေတယ်ဒီလူလူကောင်းတဲ့ယောက်စစ်သူရဲတဲ့ယောက်ရှောင်းလူကအမတန်အားထမ်းရတဲ့တယောက်ကဒီလူစစ်ပွဲမဟုတ်ဘဲနဲ့မတရားတစ်ပြန်တတ်ခံရရဲဆိုတော့လုံးဝခြေကွဲတယ်အဲ့ဒါနဲ့သူနာရီတောင်မှလိုက်ပါပို့ဆောင်ပြီးတော့ပါလောက်လဲဆိုတော့အဲ့ဒီမှာသူဒါဝိငွေကျွေးတယ်မာဖြစ်တယ်ဆိုတော့ အဲ့ဒီညမှာပြင်ရင်တည်းအသာတော့ခေါ်ဖို့လို့ငါသူတပည့်တော်တွေပြောတဲ့အခါမှာသူနောက်လိုက်တွေပြောတဲ့အခါမှာငါမခေါ်ဘူးငါဒီနေ့ဝမ်းနေတယ်ငါဝမ်းနေခြင်းကိုနေဝင်ပါစေဆိုပြီးတော့ပြောလိုက်တယ်အဲ့ဒါနဲ့ဖခင်တခင်ကိုပြောတော့ကိုတော်တည်းဒီမတင်ရသဖြင့်ပြုတ်တော့သူတို့မိမိတို့အပြစ်လက်နေတော့ကိုတော်ကပဲတာဝန်ယူပါတဲ့ကျွန်တော်အနေနဲ့တော့ကင်ွယ်လို့မရဘူးဆိုပြီးတော့ဖခင်ကိုစကားပြောပြီးတော့ဣတိလလူတွေဖက်စကားပြောတယ်တဲ့ဒါကြောင့်ဒီအဖြစ်ပြက်လေးကကျွန်တော်တို့ဘာကို ဒီနေ့ကျွန်တော်စကားပြောလဲဆိုတော့ဒါဝိကဒီနေ့တော့ငါယနေ့တော့အမသန်မအာနှဲပါတယ်တာဘာမဲ့မနဲ့ပြန်တပ်ပက်ခါလာလတန်းတို့နေ့ရဲ့ကာလဒီမှာဒီအရာကသူ့ကိုအတိတ်တော့ခွန်အားအတိတ်တော့လှောက်ဆောင်တဲ့နီလန်းဥပရိတာတွေကိုဖျားရှင်အားဖြင့်ဒီအရှင်နေအားဖြင့်သူ့သုံးသက်ပြီတော့လိလာရတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်။ဒါကြောင့်ကျွန်တော်အနေနဲ့ဒီနေ့စကားပြောချင်တာကဘာလဲဆိုတော့ဒါဝိကကတော့ဖြစ်ပြနေတော့ဒီနေ့ဂျုံနေရတော့အရာဟာယနေ့အတွက်ပဲဖြစ်တယ် ဒါကြောင့်ဒီအရာပေါ်မှာကျွန်တော်တို့ကအခြေအနေပေါ်မှာရပ်တည်ပြီးတော့ဟာကျွန်တော်ရဲ့ဘဝချစ်မရဲ့ဘဝကျွန်တော်တို့ရဲ့မိသားစုရဲ့အခြေအနေကဒီလိုဖြစ်သွားပါပြီဆိုပြီးတော့အခြေအနေပေါ်မှာရပ်တည်ဖို့မဟုတ်ဘူး။အဲ့ဒါကြောင့်နမသက်ချက်အနေနဲ့ပြောချင်တာကဖြစ်ပြနေတော့အခြေအနေတည်တဲ့ကျွန်တို့တို့ရဲ့ဖြစ်ချင်းမဟုတ်ဘူး။ဖြစ်ပြနေတော့ယကုဖြစ်ပြနေတော့အခြေအနေဟာကျွန်တော်တို့ရဲ့ဖြစ်ချင်းမဟုတ်ဘူး။ဒါပေမဲ့ကျွန်တော်ဘဝအแทမှာတစ်စိတ်တစ်ပိုင်းအနေနဲ့ခဏဧည့်သည်လိုရောက်လာတာဖြစ်တဲ့ ဒါကြောင့်ဧည့်သည်ဆိုတာကဧည့်သည်ဆိုကြတဲ့ကအချိန်တိုင်းသူပြန်သွားရမှာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီလူတွေအနေနဲ့ဧည့်သည်ရှိတဲ့အခါမှာဧည့်သည်ကျွန်တော်အနေနဲ့နှမျိုးမြင်တဲ့တချို့ကတော့ခဏလေးခဏလေးလာပြီးတော့ပြန်သွားတဲ့ဧည့်သည်တွေရှိတယ်။တချို့ကတော့လက်ခံရင်လက်ခံတဲ့လောက်ကြာကြာနေတဲ့ဧည့်သည်တွေရှိတတ်တယ်။ဒါကြောင့်ကျွန်တော်အနေနဲ့ပြောချင်တယ်ဒီဧည့်သည်ကိုမကြိုက်ဘူးဆိုရင်ကြာကြာလက်မခံတာねပြောချင်တာ welcome မလုပ်နဲ့ပေါ့။ welcome မလုပ်ဘူးဆိုရင်သူလည်းအနေထိုင်မတော်တဲ့အခါမှာမပြောတဲ့အခါမှာပြန်သွားမှာဖြစ်တယ်။ ဒါကြောင့်ဒါဝိကယနေ့လုံးတတ်မှတ်ထားတယ်။အဲ့ဒီပြသနာယနေ့နောက်တစ်ခါမှဖြစ်ရတော့ဘူး။ဆိုပြီးတော့သူတတ်မှတ်ထားတယ်လို့ပဲ။ဒီနေ့ကျွန်တော်တို့လည်းပဲဖြစ်ပြနေတဲ့အရာပေါ့မ။အဲ့ဒါကိုစင်ချင်းအောင်းမိတ်သွေးတော်ပြီးတော့အဲ့ဒီပုံမှန်စိတ်နေမှုမဟုတ်ပဲနဲ့ဒီအရာကခဏတာဖြစ်တယ်ခဏလေး꽽ျောက်သွားပြီးတော့ဒီပြသနာဒီဆုံးရှုံးခြင်းဒီနာကျင်ခြင်းဒီယောဂါဒီဝေဒနာဒီအလိုခဏ꽽ျောက်သွားပြီးတော့ဖန်ရတဲ့ချီးမသောကယ်တင်ခြင်းစင်ချင်းအတ္တထဲမှာရောက်ရှိလာမယ်ဆိုပြီးတော့ခွန်အာယူရအောင်လို့ကျွန်တော်ပြောခြင်း ਨੇ ။ လာကြံဖြစ်ပြနေသောအချင်းဒီဒီကျွန်တော်ဖြစ်ချင်းမဟုတ်ဘူးကျွန်တော်ဖြစ်ချင်းအစ်စ်မန်ကတော့ရောအခန့်ကြီးတဲ့ပိုက်ငယ်ဆနစ်တိုင်းမှဒီလိုပြောပြထားတယ်ထူးသူဆိုတာယေရှုဖြစ်တယ်ထူးသူကိုလက်ခံတမရတော်သူတည်ခုတော့ကိုတော့ကိုယုံကြည်တော့သူတို့ကဖန်ခါးတခင်ตาဖြစ်ရတော့အခွင့်အာမင်ဟာလေလုယာတမီးတော်မှာပြောထားတာตาဖြစ်ရတော့အခွင့်ကျွန်တော်တို့ဟာယေရှုခရစ်တော်အပြင်ဖန်ခါးရဲ့ตาကျွန်တော်မဟုတ်ဘူးဖန်ခါးရဲ့ตาဖြစ်ရတော့အခွင့်ဟာကျွန်တော်တို့ရဲ့ဖြစ်ချင်းဖြစ်တယ် ဒါကြောင့်ဒီနေ့နာနေတယ်ဆိုရင်ကျွန်တော်ဟာယောဂအတယ်ပါချင်မာယောဂအတယ်ပါမဟုတ်ဘူးကျမ်းမာချင်းနဲ့စိုင်တော်ဖခါရဲ့သားဖြစ်တယ်သမိဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ရဲ့ဖြစ်ချင်းကဖခါရဲ့သားတွေဖြစ်တယ်အာမင်ဖခါရဲ့သားဖြစ်တဲ့အခါမှာဖခါရဲ့သားရဲ့ဖြစ်တင်ဖြစ်ထိုက်တော်အရာတွေအလုံးကကျွန်တော်သက်တာထဲမှာရှိဖို့လိုတယ်ဒါကြောင့်ကျွန်တော်ရဲ့ဖြစ်ချင်းဟာဖြစ်ပြနေတဲ့အရာပေါ်မှာတချို့တော်လူတွေကဖြစ်ပြနေတဲ့အရာပေါ်မှာသူရဲ့အတ္တတာသူရဲ့ဘဝဖြစ်တယ်ဆိုပြီးတော့တုံးသက်သွားတဲ့သူရှိတယ်အဲ့လိုဆိုရင်ဒါက မယုံတော့အဆုံးဖြတ်ချက်မယုံတော့ယုံကြည်ချက်ဖြစ်တယ်။ဒါကြောင့်ဘုရားသခင်ယုံကြည်စီချင်တော့ကျွန်တော်များကဘုရားသခင်အလွန်ချစ်တော်ဒါရဖြစ်တယ်။သတိရဖြစ်တယ်။အာမင်။ဟေရှာယခန်းကြီး35အပိုက်ငယ်34အဖတ်လိုက်ခါမှာအာမရှိတော့လက်တို့ကိုခိုင်ခံစေကြလောတဲ့။အာမင်။လှုပ်တတ်တော်ဒူးတို့ကိုမြဲမြံစေကြလောတဲ့။တုံလှုပ်ခြောက်ချားနေတဲ့သူတွေအာမရှိတဲ့လက်တွေနော်။ရုတ်ရော့နေတဲ့အရာတွေ ပြန်ပြီးတော့ခေါ်아요ပါဘာဖြစ်လဲဖန်ယာဒခင်ကတင်တဲ့အတူရှိတယ်ရှိလာမှာမဟုတ်ဘူးရှိနေတယ်အာမင်အာယူကြတော့မစိုးရင်ကြနဲ့၆တတော်သူတို့အားဆူကြတော့အเจ้าမူကားသင်တို့၏ဖန်ယာဒခင်၏အပြစ်ပေးလျက်ဒဏ်စီရင်လက်ကြွာလာတော်မူလိမ့်မည်ဖန်ယာဒခင်ကိုယ်တော်ညာကြွာလာ၍သင်တို့ကိုကယ်တင်တော်မူလိမ့်မည်အာမင်ဒီနေ့ဖန်ယာဒခင်ကကျွန်တော်တို့ကိုကယ်တင်ခဲ့ပြီဒီနေ့လည်းကောင်းဒီချမ်းသာမှာပေါ်ပြထားတဲ့အတိုင်းပဲကျွန်တော်အားရှိဖို့အာမင် ထိုင်ခံဖို့လူကမိမိကိုယ်ကိုပြန်ပြီးတော့အဒီအခြေအနေပေါ်ကနေဖခင်သခင်ရဲ့ဂတိတော်ထဲမှာပြန်ဝင်ဖို့လူကဘုရားသခင်အလိုရှိတာဖြစ်တယ်အာမင်။ဒါကြောင့်နှစ်ချက်အနေနဲ့ကျွန်တော်ပြောချင်လဲဆိုတော့မိမိကိုယ်ကိုနှုတ်ကပတ်တော်အားဖြင့်ခွန်အာယူတတ်ဖို့အရေးကြီးလို့ရတယ်။နှုတ်ကပတ်တော်နာထောင်တာဖတ်တာတော့ကောင်းပါတယ်။ဒါပေမဲ့ခွန်အာယူတတ်ဖို့အဲ့ဒီနာထောင်လိုက်တဲ့ကြားလိုက်တဲ့ဖတ်လိုက်တဲ့သတင်းစကားကြီးကျွန်တော့အတွက်ကျွန်မအတွက်ဖြစ်တယ်ဆိုတာလုံးဝယုံကြည်ခြင်းနဲ့ယယဖို့အရေးကြီးပါတယ်။အာမင်။ ဒီဆန္လံပဲပြင်ကြည့်တဲ့အခါမှာဆန္လံတည်းရတော့အပိုက်ငဲ့တက်ဆက်ဖတ်မယ်ဆိုရင်အရန်ကောင်းတယ်အပိုက်ငဲ့တက်တယ်။ကျွန်တော်တချင်းအပြင်းလဲအမှန်တမ်းမှကောင်းတဲ့တချင်းဖြစ်တယ်ဒီတဲမှာအိုးငါဝိညာဉ်တဲ့သူ့ဝိညာဉ်ကိုရင်ဆုံးစကားပြောတယ်။ထာဝရဘုရားကကောင်းချီးပေးပါတဲ့ပေးပါငါအแทးမှရှိသည်များတို့မြမ္မာကျမ်းစာမှာရန်ကောင်းတယ်ငါအแทးမှရှိသည်များတို့တန်ရှင်းသောနာမကိုကောင်းချီးပေးလို့ငါဝိညာဉ်တဲ့ငါအแทးမှရှိသည်များတို့ထာဝရဘုရားကိုကောင်းချီးပေးပါတဲ့ အချင်းနေ့ပုံမှန်ညီးသွားနေမှာပါပြောဖခါကချီးမွှမ်းပါတယ်အာမင်ဒီနေ့ဒါဝိဒ်ကပြောတယ်လို့ငါဒီပိတ်သိက်ခံရတော့သူဖြစ်တယ်ငါဒီရှင်မင်းဖြစ်တယ်ဒါပေမဲ့ယနေ့အာနေတယ်တကယ့်တလေကျွန်တော်တို့ကဒီ question လေးတွေအသက်တာထဲမှာရှိတတ်တယ်ကျွန်တော်ဟာခုနကတ ရေ uh, ye, ာအခန့ ema, ်ချစ်တဲ ite, ့ပိုင်ငယ်စနစ်ထဲမှာပေါ်ပြထားတဲ့ဖျားတာဖြစ်တယ်ဟုတ်ပါတယ်ဖျားသမီးဖြစ်တယ်ဟုတ်ပါတယ်ဘာဖြစ်လို့ဖျားနေရတာလဲဘာဖြစ်လိ so ု့ဒီပ ah ြဿနာကြုံန e ေရတာလ no ဲဘာဖြစ်လိ oh ု ino, ့မိသ e ားစုမตายရသေးရတာလဲဘာဖြစ်လို့မိသားစုကဒီလိုဖြစ်နေရတာလဲဘာဖြစ်လို့ဒီလုပ်ငန်းဒီလိုဆုံးရှုံးရတာလဲဘာဖြစ်လို့ဒီဒီနှစ်ဒီလဒီအချိန်ကဒီလိုဖြစ်ရတာလဲဆိုတော့ question တွေရှိတတ်ပါတယ်ဒါပမဲ့ကျွန်တော်ခွင့်အားပေးခြင်းပါတယ်အာမင်နှုတ်ကပတ်တော်ကိုပဲကျွန်တော်ဆွဲកាន់ရအောင် အချင် <noise> းတွေကတော့သူ့အချင်းနဲ့တူတယ်သူရှိတယ်ဒါကြောင့်ယေရှုကိုယ်တိုင်ကတောင်ပေါ်တရားတွေဝင် ng လဲအခါမှာပိဋကတ်တွေပြောတဲ့အခါမှာဘာပြောလဲဆိုတော့ဘုရားသခင်နိုင်ငံတော်နဲ့ပြောင်းမချင်းကိုရှေးဦးစွာဆရာပါတယ်အဲ့ဒါနဲ့ဆက်ပြောတယ်မဿဲ6:34ထဲမှာဘယ်လိုပြောလဲဆိုတော့မနေ့ပြန်အတွက်မစိုးရင်ねတဲ့မနေ့ပြန်နေ့ဒီမိမိအဖို့စိုးရင်လိုက်မြဲအာမင် ကျွန်တော်တို့ကဒါဝိလို့ယနေ့လို့ကန့်သက်ထားဖို့လို့တဲ့မနှံပြန်တရားကိုတည်သောဖို့မဟုပြသနာဖြစ်နေတဲ့ရမနှံပြန်တည်သောမနှံပြန်တော့ဖယားတိခင်အောင်းအောပွဲနမိတ်လက္ခဏာအတ္တသားထဲမှာရောက်ရှိလာမယ်လို့ယုံကြည်ဖို့ပြတဲ့မကောင်းမသိတဲ့အရာဒီယနေ့ဖို့လောက်ပြီတဲ့ယေရှုကအဲဒီမာတေ6:38ထဲမှာဖော်ပြထားတယ် ဒါကြောင့်ကျင်လူတို့တသက်တာထဲမှာရှေ့ရမယ့်အရာကနှုတ်ကပတော်ကဘာလို့ပြောလဲနှုတ်ကပတော်ပြောလဲဆိုတော့ကျွန်တော်ဟာဖခင်ရဲ့အตาဖြစ်တယ်တမိဖြစ်တယ်ဆိုတော့ကျွန်တော်တို့ကချမ်းမာခြင်းနဲ့ဆိုင်တော်သူဖြစ်တယ်အောင်မြင်ခြင်းနဲ့ဆိုင်တော်သူဖြစ်တယ်ဖခင်တကယ်ကောင်းကြီးမင်္ဂလာအဖျားပြကိုလက်ခံရရှိမဲ့ဖခင်ရဲ့အตาတမိဖြစ်တယ်ဆိုတော့လုံ့ဝယုံကြည်ခြင်းနဲ့ကျွန်တော်တို့ရယူဖို့လို့ရတယ်ဟာလေလုယာအဲ့ဒါကမိမိကိုကိုယ်ဖခင်ရဲ့ဂတိတော်နှုတ်ကပတော်အပြင်ခွန်အားပေးခြင်းဖြစ်တယ်ဟာလေလုယာဒါကြောင့် Salah tanya tersesit apa yang segera ni siapa dah kah ma? Dawai ka babi oleh sura. Tawra pi aku kuasa jadi, lugu kuasa jendekang dek, minggu kuasa jendekang dek. Ngaku wine dek, piang ke ruang cari dapem. Perihal dengan nama ne aw dek. Apa yang sesat dong ma? Jono ayang kong ayatat. Salah tanya tanya tersesit apa yang sesat dong dek ma? Tadi ngaku lejing ah, pientan so tu no le. Tawra pi di ngaku masalah mui. Hallelujah, amen. ပြင်းထန်စွာငှက်ကိုလဲဘူးသွနေတဲ့ဒါပေမဲ့ငါကအလဲမခံဘူးဘာဖြစ်လို့လဲသင်ကဒီနေ့ချီကောင်းထနိုင်တယ်ဒါပဲမနဲ့ပြန်ငါကိုထီလို့မရဘူးဘာဖြစ်လို့လဲဖခင်အားအီမာနွေလာကငါနဲ့သူပါရှိတယ်လို့ဒီအချိန်ဒီပေါ်မှာကျွန်တော်နုတ်ကပတ်တော်ဝင်ခံဖို့ဖခင်တစ်ခင်ကကျွန်တော်များကိုအလိုရှိတာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ဒီအနေအမှာကျွန်တော်ပါခွင့်အားရလဲဆိုတော့ယောဘအတတကျွန်တော်တိကြတာဖြစ်တယ် ယောဘကပြက်တနာရင်ဆိုင်ရတယ်အမျိုးမျိုးစာတန်ရဲ့စုံစမ်းနောက်ချက်ချင်းကြုံရတာသူအဲ့မဲ့သူစာတန်တော့မတိလိုက်ဘူးသူတိတာကပါလေဖန်ခါပဲတိတယ်ဖန်ခါကကောင်းချီးများစွာပေးတယ်တကူပြီးတကူတရိတ်ဆန်နေသူများခိုးသွားတယ်သူများတတ်သွားတယ်ကြုံနေထွက်ပြေးကြတယ်သူပေးနာမှာဘယ်သူမှသားသမီးတွေတောင်တေသွားတယ်နောက်ဆုံးတော့သူရန်ချစ်ပါလေဆိုတော့သူမိန်းမကလာပြီးတော့ငါတို့ကတော့တကခုကမလာဖြစ်မယ်ယောဘတင်ကတော့မလာသွားတာဖြစ်မယ်ဒါကြောင့်ဒီဖခင်ကိုချိန်လိုက်တော့ งาโราูุกยดมมาอนีม่ยไดคมายบามอบูพยาสิกจิวยอยู่เดมบูลาทุนิลกางเบ็ิลูยดีลายเลงาโรวัขันยามม่มอบลาลุไม่มาตองมาคงอไปล่ตีเลยดับเม่ามตีไลดารสซาตันลูกตัวเรุูาตูซาตันตองมาอติมันมาพิวไลบุกอยุตองมาส่บุพยาก็ไเลกตัวเรลูกยเดคมาซาตันกันเราสงโนตุกุมมานายโนคมา่ยนเลตัวเรอราก็บเราจ่าเลยกลาจ่า န <T rib forums> um ောက်ပန်ရတယ်ကနဆတော့ကောင်းချီးကူရောပါကိုကောင်းချီးပေးတယ်ဆိုတော့ကျွန်တော်တို့အားလုံးရဲ့အသည့်ဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်အနေနဲ့ခွာပေးကျင်တာကယနေ့ဆိုတဲ့အရာလေးကိုကျွန်တော်သတ်မှတ်ထားဖို့လို့ရတယ်အာမင်ဖြစ်ပြနေတဲ့မကောင်းသောအရာကယနေ့ရှိတယ်မနေ့ပြန်မှာမလာတော့ဘူးယေရှုနာမ၌အာမင်ကျွန်တော်မနေ့ပြန်မှာပရယသခင်အောင်မြင်ခြင်းကကျွန်တော်တို့ကိုစောင့်နေတယ်ဖန်ကြီးကကောင်းချီးမင်္ဂလာဂတိတော်ကကျွန်တော်တို့ကိုစောင့်နေတယ်အာမင်အာမင်တက္ကာတလီလို့ကျွန်တော်တို့ဘုရားရဲ့တားဖြစ်ရဲ့တားနဲ့ တော်တော်ညံ့ๆမိကြတယ်အဲ့ဒီဆရာကအဲ့ဒီအမှုတော်ဆောင်ကဒါပေမဲ့အဲ့ဒီယုံကြည်သူကအယံဘုရားတခင်ယိုသေးတာနော်ဘာဖြစ်လို့ဒီလိုယောဂါရသွားတာလဲဘာဖြစ်လို့ဒီလိုသူတို့ရှုံးသွားတာလဲဘာဖြစ်လို့ဒီလိုဘဝမမျိုးရောက်သွားတာလဲ question တွေအများကြီးကျွန်တော်လဲကြားခဲ့ပူပါတယ်မပြေနိုင်တဲ့ပု္ပ္ပာတွေအများကြီးရှိခဲ့တယ်ဒါပေမဲ့နေကောခန်းကြီးဆက်နေဖတ်တဲ့အခါမှာ နိကောခန်းချီဆနစ်ဖတ်လိုက်မြဲဆိုရင်ဘာတွေ့ရလဲတစ်ကကနေဖတ်တဲ့အခါမှာရှင်ပေါ်လူကလူတယောက်ဟာကောင်းကင်ဘုံတက်သွားတယ်တတိယကောင်းကင်ဘုံသွားတယ်ပရဒိသုဘုံသွားတယ်ဒါပေမဲ့အဲ့ဒီလူကခန္ဓာကိုယ်ပါမပါမတိဘူးတဲ့ဖြစ်ချင်းတော့သူကိုတိုင်းဘုရားတိခင်ဖွင့်ပြတာဖြစ်တယ်ဒါပေမဲ့အဲ့ဟာနဲ့မဝွားချောဘူးတဲ့မဝွားချောဘူးလောက်တောက်လျှောက်ရေးလာတယ်အပိုင်ငှရှစ်လောက်ရောက်တဲ့အခါမှာအဲ့ဟာနဲ့မဝွားချောဖို့အလို့ငါတဲ့ 不要客气，我肯定来喽。你把菜单给我，告诉我我老多少的，我看看我嘛哪几类的。哎，哪几类？因为咱老看表了，啊，木了，我搞么说少那一部，多呀好那一部，大的那一部，因为时刻得选重那一部，时刻得数到那一节的，东节的，老多老比的数到的。但数到的那数到东节数到的，不要客气，东节没有嘛商标的。对，俺那有个表皮老不要个不表布不表来说，我记住的。 နေအဖို့လောက်ပြီအာမင်ဟာလေလုယာသူစင်ရခြင်းနဲ့ကျင်းလွတ်မြေကြောင်သုံးခြင်းမြောက်အောင်သခင်ဘုရားကိုငါစွတောင်း၍အတနာတော်ခံပြီးလင်တဲ့အပိုင်ငယ်ကိုမှာငါယေရှုဓိတင့်အဖို့လောက်ပြီငါတကူဓိအာနေခြင်းအဖြစ်၌စုံလင်တတ်ဓိဟုပြိန်တော်မူ၏အာမင်အဲ့လိုပဲမဟုတ်ဘုထို့ကြောင့်လည်းရှင်ပေါလုကဒီဘုရားသခင်ထာက 本讲来呢，特定时间过，我 ima, 了我得过下嘞。俺那亲奶宋林亲戚死得得了，叫我来一看嘛。宝卢家北路这边边有公安局的嘞，偷枪的。克多伊的狗里，我本来结婚也早，我过奈俺那亲屁股，我尿到死呢，我年纪啊大约俺六十一。 ဒါဆိုရင်တဲ့အားနေတာဖခင်တကိုးပေါ်ဖို့ဆိုရင်တာရွအားနေတာတော့မှပိုသဘောချတယ်ဆိုပြီးတော့ရှင်ဘောလို့ကဝန်ခံသွားတာဖြစ်တယ်။ပြောစင်တာသူ့ခန္ဓာကိုကိုနောက်ရှက်နေတဲ့ဝေဒနာကိုဖခင်ကဖယ်ထုတ်သွားမယ်။ဒါဆိုရင်ကောင်းမှုဆိုအမှုတော့ဆောင်နိုင်မယ်။အေးဝင်ကလေးသွားနိုင်မယ်၊သာသနာသွားနိုင်မယ်၊ပေးကမ်းနိုင်မယ်၊လူသားနိုင်မယ်၊လှူဆောင်နိုင်မယ်လို့သူထင်ခဲ့တာ။ဒါပေမဲ့ဖခင်တကေမဟုတ်ဘူး။တင်တဲ့အတူငါရှိတယ်။ငါချေစိုးကလုံလောက်တယ်လို့ပြောတဲ့အခါမှာအဲ့ဒီစကားကအဲ့ဒီယောဂာဝေဒနာရှိခြင်းမရှိခြင်း အဲ့ဒီဝေဒနာရှိချင်းပပျောက်ချင်းမပပျောက်ချင်းကိုဂရုမစိုက်တော့မဲ့ဖခင်ယာသခင်ဟာဒီလိုဖြစ်နေတဲ့ချိန်မှာ"ငါနဲ့အတူရှိပါလား"ဆိုတဲ့ဝမ်းညောက်ချင်းကသူ့ထဲမှာအမသန်မှပြည်နေတဲ့အခါမှာ"ဟာလား"ဆိုရင် Praise the Lord ပဲဖခင်ယာသခင်ခေါင်းညော့တယ်ဆိုပြီးတော့သူဝင်ခံသွားတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်တို့တတ်တာထဲမှာတစ်ခါတလေကျွန်တော်မလို့ခြင်းတော့မချိုက်တော့ကြီးစရည်ယုံကြည်သူတတ်တာထဲမှာရောက်တတ်တယ်ခုနကမီးခွန်းကိုကျွန်တော်ပြန်ပြိမဲ့ဆိုရင် ကျွန်တော်ရဲ့ခန္ဓာကိုယ်ဟာဘုံကြည့်တော့ခန္ဓာကိုယ်မဟုတ်သေးဘူး။အဲ့ဒါကြောင့်ပေါ်လူကပဲပြန်ရှင်းပြတယ်။တစ်ကောခန်းကြီး၁၅တဲမှာရှင်းပြတယ်။တတလောနေဩဝါဒစာတဲမှာရှင်းပြတယ်။ဘယ်လိုရှင်းပြလဲဆိုတော့တဏိတော့ခံမှာတဲ့ဒီပစ္စည်းတတ်တော်ခန္ဓာကိုယ်ပြောင်းလဲပြီးတော့မပစ္စည်းနိုင်တော့ခန္ဓာကိုယ်တဲမှာရောက်သွားမယ်။အဲ့ဒီချိန်ကျတော့ဘဲအရာကားမှထူထီပြီးတော့ဖြစ္စည်းလို့မရတော့ဘူး။ యేషు ခရစ်တော်심전참여တော့ကခန္ဓာကိုယ်ကဲ့တော်တော့ခန္ဓာကိုယ်မျိုးရှိမယ်။ဒါပေမဲ့အခုကျွန်တော်ဒီလောကမှာရှိနေတဲ့အချိန်မှာကျွန်တော်ကလောကနဲ့မဆိုင်တော့သူတွေ၊ကောင်းကင်ဘုံနဲ့ဆက်ဆိုင်တော့သူတွေဖြစ်ပေမဲ့ခန္ဓာကိုယ်ကတော့လောကမှာပစ္စည်းတဲ့ခန္ဓာကိုယ်ဖြစ်တဲ့အခါမှာမပြောင်းလဲမချင်းတော့ဒီလောကမှာယုံကြည်သူပေါ်မှာမယုံကြည်သူပေါ်မှာတက်ရောက်နိုင်တော့အရာတွေ။ဒါမှမဟုတ်ကောင်းသောသူမကောင်းသောပုံပေါ်တက်ရောက်နိုင်တော့အရာတွေကကျွန်တော်တက်တာထဲမှာတက်ရောက်နိုင်တယ်လို့ခုနကကျွန်တော်ကိုယ်တိုင် question မေးတဲ့အရာပေါ့။မဖြစ်လို့ ပါရဗိတိတော်သူဖြစ်ရတာနဲ့မပစ်လို့ဗရားတာဖြစ်ရတာနဲ့ဒီလိုဖြစ်ရတာလေဆိုတော့မိခွနဲ့မေးလို့ရပါလားဒါပေမဲ့ကျွန်တော်များအလုံးဟာကျွန်တော်တို့တွေဟာလောကမှာရှိနေကြတဲ့အခါမှာเนาะဒီအရာတွေကိုကျွန်တော်ကြုံရတတ်ပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့ဒီနေ့ခွန်အပေးချင်တာပါလဲဆိုတော့လောကမှာဖြစ်လေဖြစ်တာရှိတဲ့အရာတွေကိုကျွန်တော်ကြုံရတတ်ပါတယ်။ဒါပေမဲ့သူအแทးမှာကျွန်တော်တို့ဆုံးရှုံးပြီးတော့အဲ့ဒီမှာနစ်မွန်းသွားဖို့မဟုတ်ဘူး။

ငွေကြီးပြတနာလေးမိသားစုနိုင်ငံကြီးကျွန်တော်တို့စုတောင်းနေတဲ့စုတောင်းတဲ့စုတောင်းတဲ့တောင်းတဲ့အရာမရဘဲနဲ့မတောင်းတဲ့ကိုကိုမဖြစ်စေချင်တဲ့အရာဖြစ်လာတာမျိုးရှိတတ်တယ်။ဂျမ်းမာရည်အတွက်စုတောင်းတဲ့ထင်တယ်လို့ချက်ချင်းဂျမ်းမာမာရည်ဖြစ်နိုင်တယ်။အိုးမထင်တဲ့အရာတွေဖြစ်ပြသွားတာနဲ့ဖြစ်နိုင်တယ်။ဒါတွေအလုံးကလူနဲ့ဖြစ်တတ်တော့စုံဆမ်းခြင်းဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကသင်တို့ခံနိုင်မြေကြောင်းစုံဆမ်းနောက်ဆက်ခြင်းနဲ့စုံဆမ်းချင်နောက်ဆက်ခြင်းအရာနဲ့ တကွာထုံမြောက်တော်လမ်းကိုလဲစင်ပြုပြင်တော့မို့လိမ့်မယ်တဲ့အဲ့ဒီစုံစမ်းလောက်ရှိချင်တော့ရှိပါတယ်အဲ့ဒါကိုလဲခံနိုင်ဖို့ခံနိုင်ရည်သူကိုယ်တိုင်းကအတူပါရှိချင်အပြင်ခံနိုင်တွားမယ်ဒီအပြင်တဲ့အဲ့ဒါအပြင်တဲ့ကျွန်တော်ဆက်ပြီးတော့အဲ့ဒီအရာကနေရုံးထွက်နိုင်ဖို့ဘုရားသခင်ကမနှဖြန်ဆိုတဲ့အရာပေါ်မှာဘုရားရှင်ကကျွန်တော်တို့ကိုပို့ဆောင်ကောင်းချီးပေးมาဖြစ်တယ်ဟာလေလုယားဒါကြောင့်ဒီနေ့ကျွန်တော်ခွန်အားပေးခြင်းတယ်ဒါဝိကလဲဘယ်ငါဟာပိတ်သိက်ရှိတယ်တဲ့ရှင်မရင်လဲဖြစ်တယ် တော်ပေဒီနေ့ယနေ့အာနေတယ်ငါကကင်တွယ်လို့မရဘူးကိုတော်ကိုတော်ကပဲကင်တွယ်ပါပြောတယ်လို့ဒီနေ့ကျွန်တော်ဒီနေ့အာနေနေတယ်ဆိုရင်ဘုသူခေါ်ဖေးရမလဲဒါဝိကဖယောက်ကိုခေါ်ဖေးတယ်လို့ဒီနေ့ဒါဝိကိုဒါဝိကဖယားကိုတော်ကပဲကင်တွယ်ပါလို့ပြောတယ်လို့ကျွန်တော်တို့ရဲ့ခွန်အာနေမဟုတ်တော့ဘူးတန်ရှင်တော်ဝိညာဉ်တော်ရဲ့ခွန်အာနေကျွန်တော်တို့ကင်တွယ်တတ်ဖို့ရောက်တိုင်းကိုဖယားရှင်ကောင်းချပေးပါစေအာမင်ဒါကြောင့်ဖြစ်ပြနေသောအချိန်ဤဒီကျွန်တော်တို့ရဲ့ ဖြစ်ခြင်းအစ်စ်မှာမဟုတ်ဘူးကျွန်တော်တို့ဟာဖရားရဲ့သာသမိတွေဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အားแหนနေတော့လေကြံပြီးတော့ခွန်အားယူရအောင်။ဖန်သားခင်ကျွန်တော်တို့ကိုခိုင်ခံ့စေမှာဖြစ်တယ်။အ widetilde တော်ခွန်အားပေးမှာဖြစ်တယ်။အ widetilde တော်လမ်းစမ်းနေခြင်းတွေပေးမှာဖြစ်တယ်။အ widetilde တော်ချမ်းမာခြင်းအ widetilde တော်အောင်မြင်ခြင်းအ widetilde တော်စီးပွားရေးနဲ့ထိုးဖောက်အောင်မြင်ခြင်းပညာရေးလောက၌အထူးပဲဖရားသခင်အပြောင်မြောက်ခြင်းကိုကျွန်တော်တို့ပေးမှာဖြစ်တယ်။အာမင်။ဒါကြောင့်ကျွန်တော်တို့စိုးရိမ်ကြောက်ကြတဲ့စိတ်တွေကို ဖိတ်ထားပြီးတော့ယနေ့အတွက်ថាပြီးတော့မနေ့ပြန်မှာအောပွဲရဘုရားသခင်ကတကိုးရောက်လာမယ်ဆိုတာဒီနေ့ယနေ့မှာပင်လျင်ညော်လင့်ရင်နဲ့ကျွန်တော်ချီတလန်လမ်းဖို့ဘုရားသခင်ကလို့ရှိတာဖြစ်တယ်အာမင်နောက်ချောင်းနှုတ်ကပတ်တော်အဖြစ်မိမိကိုယ်ကိုခွန်အားပေးရအောင်စကားပြောရအောင်ကျွန်တော်နှုတ်ကပတ်တော်တတ်တော်မြမြကြားကြတယ်ဒါမှမဟုတ်တစ်ခုခုဖြစ်လာတဲ့အခါမှာဒီဖြစ်ပြလန်တဲ့အချိန်ဒီပေါ်မှာနှုတ်ကပတ်တော်တွေကအုံသွားတယ်လို့ဖြစ်တတ်တယ်ကျွန်တော်လည်းပဲခဏခဏတွေ့ကြုံရပါ တပ်မက်နုကပတော်နဲ့ပဲပြန်ပြီးတော့ခွန်အားယူရတယ်လို့ပဲဒီနေ့ကျွန်တော်စကားပြောချင်တယ်ယောဘကအိုးဖြစ်လာသည်အလားလောကဖရားသခင်ပြစ်ကဖြစ်တယ်ဖရားသခင်ရဲ့မင်္ဂလာရှိပါစေနာမရည်တ ाई ပုံးချိပါစေလို့ပြောတယ်လို့အဲ့ဒီအချိန်ဒီပေါ်မှာပင်ရင်ဖရားသခင်ကိုဆက်ချမွန်းရအောင်ဖရားသခင်အောင်အိုးပွေတော့သူ့နှမိတ်လက်ခံတာတွေကျွန်တော်သက်တာထဲမှာတက်ရောက်စင်မှာဖြစ်တယ်အာမင်အာမင်သူ့အတွက်ဖရားသခင်ကသူ့ရဲ့နှစ်ပိအစ်တပိနှစ်ကိုထဲမှာဖို့ပြထားတယ်လို့ပဲ ဖရာသခင်ကျွန်တော်တို့ခေါ်ထားခြင်းကလေကျွန်တော်တို့ကိုမောင်မိုက်ထဲကနေအလင်းတော်ထဲသို့ခေါ်တော်သူရဲ့ဂုံစည်းစိုးတော်မြတ်ကိုပေါ်ပြစေခြင်းကရွေးချယ်ခန့်ထားတော်မင်းစီစင်ရှိတော်ရစ်ပရောပိုင်ထိုက်တော်နော်ဖရာသခင်တန်ရှင်းတော်လူမျိုးတွေဖြစ်တယ်လို့ပေါ်ပြထားတာဖြစ်တယ်အာမင်ဒါကြောင့်ဒီနေ့ညီအစ်ကိုမောင်နှမများဒီနှုတ်ကပတ်တော်အဖြစ်ကျွန်တော်ခွန်အားပေးချင်တာပါလေယနေ့ဆိုတဲ့အရာကမနဲ့ပြန်တယ်မသွာဖို့အရေးကြီးပါတယ်အာမင် ယနေ့ပြသနာကယနေ့မှာပဲဖခင်တခင်ကကျွန်တော်တို့အတွေ့ဖြစ်ရှင်းပြပြီးဖြစ်တယ်အာမင်ဒါကြောင့်အီမနွေလဆိုတဲ့ဖခင်ကျွန်တော်တို့ ਨੇ အတူပါရှိတယ်ကျွန်တော်တို့ကိုဥဆောင်ပြီတော့ကောင်းချီပြီတော့နော်နစ်ရဲ့ဆင်တန်းကိုပို့ဆောင်ကောင်းချီပြတဲ့ဖခင်ဖြစ်တယ်ဒါကြောင့်ဒါဝိကက်တို့ဟိုးငါထဲမှာရှိတဲ့မင်းတို့ဖခင်ကိုကောင်းချီပေးပါငါအတွင်းထဲမှာရှိတဲ့အရာတွေအားလုံးဖခင်နေမကောင်းဖြစ်နေတဲ့အချိန်မှာဖခင်ကချီးမွမ်းပါလို့ခွန်အပိတ်တပ်ဖို့ဖခင်ကရောက်တိုင်းကိုကောင်းချီပေးပါစေအာမင် အာမင်ဒါကြောင့်ဒီနှုတ်ကပတ်တော်လေးနဲ့ကျွန်တော်အားလုံးကိုခွန်အားပေးချင်တယ်ငါဒီပိတ်သိက်ခံရ၍ရှင်ပရင်ဖြစ်တော်လဲယနေ့အား내ဤဇီရုရသားဖြစ်တော်ဤသူတို့ကငါထလှွန်၍အာချီချည်မတရားသည်ဖြင့်ပြုတ်တော်သူကိုမိမိအပြစ်နဲ့လောက်ထားဝရပြဆက်ပေးတော်မူစီတည်းဟုမိမိကျွန်တော်အာမင်တော်မူဤယနေ့အား내တော်လည်းပဲမနှက်ဖြန်အာချီတော်သူဖြစ်လာတယ် ดาวีเมนจีเนี่ยปฏิณนาก็ဒီမှာယနေ့လို့ပြောခဲ့ပြီမြဲအဲ့ဒီဟာယားကအဲ့ဒီနေ့အဲ့ဒီငိုချွေးရှင်အဲ့ဒီပြဋ္ဌာန်းအဲ့မှာအဆုံးမတတ်ဘူးသူဘာနဲ့အဆုံးတတ်လဲတနေ့တော့ခါမှာဟေဘရုံမြုပ်ဆိုတော့နော်ယူဒာတွေပဲအုတ်ချုပ်တဲ့ဘရင်မဟုတ်တော့ဘူးဣသီလနိုင်ငံတစ်ခုလုံဣသီလလို့မြို့ဒီအားလုံးကိုအုတ်ချုပ်တော့ဘရင်အနေနဲ့ဖျားကသူ့ကိုချီမြောက်ပြီးတော့ အမသမအဩစီယာကောင်းလောက်အောင်ဖယားတစ်ခင်ချိမြောက်ပြီးတော့တိုင်းနိုင်ငံအသီးသီးကပင်ဂုံယူရလောက်အောင်ချီးမွမ်းရလောက်အောင်ဖယားတစ်ခင်အသုံးပြုပြီးတော့သူ့ရဲ့နော်ဖယားတစ်ခင်ချမ်းစီထားတဲ့ဘိတ်သိက်ချင်းကနော်ဖဲမတွားဘူးအချမ်းစီတော်ကနော်ပြက်မတွားဘူးဖယားတစ်ခင်အချမ်းစီကတိုင်းနိုင်ငံတစ်ခုလုံးအုပ်ချုပ်ဖို့ပြောတယ်လို့ပဲစီစဉ်ခဲ့တယ်လို့ပဲပရောဖက်ပြုခဲ့တယ်လို့ပဲပြည်စုံသွားတယ်လို့ယနေ့ မိတ်ဆွေနဲ့ကျွန်တို့ရဲ့အသက်တာထဲမှာဖခင်တစ်ခင်အချမ်းစီတော်ဟာလုံးဝပြည့်စုံသွားမှာဖြစ်တယ်အာမင်။ဒါကြောင့်ဒီနေ့ဖြစ်ပျက်လေးတစ်ခုနဲ့ဒါမှမဟုတ်ဒီနေ့ကြုံနေရတဲ့ပြဿနာလေးတစ်ခုနဲ့စိတ်မပျက်သွားဘဲနဲ့เนาะဒီအချိန်နေအားနေနေတဲ့အချိန်ကြီးကနေဆက်ပြီးတော့ဖခင်တစ်ခင်ရဲ့တကူကကျွန်ုပ်ကိုမဆပ်သွားမယ်။ကျွန်တော်တို့အားလုံးကိုကောင်းချီးပေးသွားမယ်ဆိုတာယုံကြည်ခြင်းနဲ့ခြေလန်းလန်းပြီးတော့ဖခင်တစ်ခင်သာယုံကြည်မယောင်လို့အားလုံးကိုယေရှုနာမ၌ခွန်အားပေးလိုပါပါတယ်။ခဏလောက်ဆုတောင်းကြအောင်။ ပါပါရာကိုတော့ကိုချီစုတနေကိုတော့ပြင်ဆင်ပြီတော့ညရတဲ့တော်နာမှာတော့သူပဲချင်မွားပါဤဒါဝိမင်းကြီးကငါဒီပိတ်သိက်ခံရရွှေရှင်မင်းဖြစ်တော်လဲယနေ့အားနေတယ်ဇီရရသားတို့ဟာအမတန်မအာကြီးကြတယ်ငါထက်အလွန်အာကြီးတယ်ဂင်တွယ်ရခတ်တယ်လို့ပြောပါတယ်ဒုနီ၎င်းမဲ့သာသမိများယနေ့အားနေကောင်အားနေနိုင်ပါတယ်ဂင်တွယ်မရတဲ့ဖြင်းလို့မရတဲ့ပုံစံတွေဂျုံရကောင်ဂျုံနိုင်ပါတယ်ဒုသောတနရလေ အေးမနူအလပရာတခင်ဒီတာသမိမြတ်ရဲ့အတူပါရှိတော်ကြောင့်နာမတော့အထုပဲချီးမွမ်းပါ၏အောင်အောပွဲကုရောရဲ့အောင်မြင်ခြင်းနဲ့အတူတာသမိမြတ်ကိုနေရဲ့စင်တိုင်းပို့ဆောင်လျက်ဒီနေ့ဖြစ်ပြတဲ့အရာတွေမနဲ့ပြန်တသက်သင်ဖို့အလို့ငါကုရောရှင်ကအောင်အောပွဲပို့ဆောင်လျက်ကောင်းကြီးပေးမိဖြစ်တော်ကြောင့်ချီးစွတ်တယ်တဲ့တာသမိမြတ်နှုတ်ကပတ်တော်အားဖြင့်စကားပြောတဲ့အတိုင်းပဲကုရောတာသမိမြတ်ဒီဖြစ်ပြတဲ့အရာတွေတာသမိမြတ်ဖြစ်ခြင်းမဟုတ်ပါတာသမိမြတ်ဖြစ်ခြင်းဒီယေရှုခရစ်တော် night ယေရှုခရစ်တော်အားဖြင့်ဘုရားရဲ့သားတွေဖြစ်ပါတယ် ဟုတ်ဒါကြောင့်ကိုရောတီအဲ့ဒီနှုတ်ကပတ်တော်တွေနဲ့အသက်ရှင်ပြီးကိုရောမနှက်ဖြံမှာတသတိမြတ်တဲ့ပြုတ်ပိမဲ့အရာကိုမျော်လင့်လက်ယုံကြည်လက်အသက်ရှင်လက်မိမိကိုယ်ကိုခွန်အားပေးတော်သူတွေဖြစ်ဖို့နှုတ်ကပတ်တော်အချင်းတိဆောက်တော်သူတွေဖြစ်ဖို့ဆက်လက်ကောင်းချီးပေးတော်မူပါမယံနေ့ဒီအားနှဲတော်လည်းပဲမနှက်ဖြံနေ့ဒီအောင်ပွဲခံမဲ့နေ့ဖြစ်တယ်ဆိုတာတာရွယုံကြည်နိုင်ဖို့အလို့ငါအသက်တာတည်တည်ကိုကောင်းချီးပေးတော်မူပါယေရှုဂုဏ်တော်ပေါင်းကိုချီးမွမ်းလက်ယေရှုခရစ်နာမနဲ့အစ်စုတော်ဆက်ကကြပါဘုရားသခင်အာမင် အယောတိုင်းကဘုရားတိခင်ကနှုတ်ကပတော်ဖြစ်စကားပြောလေအကောင်းချပေးပါစေအာမင်